မြန်မာအပါအဝင်နိုင်ငံလေးနိုင်ငံကအထောက်ထားမဲ့အလုပ်သမားတွေကိုလူသစ်မှတ်ပုံတင်ခွင့်ပြုပြီးအတူပါလာတဲ့ဆက်ရှင်နဲ့အောက်ကလေးငယ်တွေကိုတရားဝင်နေထိုင်ခွင့်ပြုကြောင်းထိုင်းအစိုးရကထုတ်ပြန်လိုက်တယ်လို့ထိုင်းနိုင်ငံမှာရှိတဲ့ Foundation for Education Development FED ကသတင်းထုတ်ပြန်ပါတယ်။နိုင်ငံသားအလုပ်သမားစီမံခန့်ခွဲရေးကော်မတီရဲ့တောင်းဆိုချက်အပေါ်စက်တမ24ရက်ကပြုလုပ်တဲ့ထိုင်းအစိုးရအဖွဲ့ဝင်ကြီးများအစည်းအဝေးမှာအချက်၃ချက်ကိုသဘောတူခွင့်ပြုခဲ့ရာဒီအချက်ပါဝင်လာတာဖြစ်ပါတယ်။ထိုင်းအစိုးရအဖွဲ့ကသဘောတူခွင့်ပြုခဲ့တဲ့အချက်၃ချက်မှာအထောက်ထားမဲ့နိုင်ငံသားတွေဖြစ်တဲ့မြန်မာ၊လာအို၊ကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံသားတွေကိုအလုပ်သမားလူသစ်မှတ်ပုံတင်ခွင့်ပြုပြီး၎င်းတို့နဲ့အတူပါလာတဲ့အသက်၁၈နှစ်အောက်ကလေးတွေကိုတရားဝင်နေထိုင်ခွင့်ပြုကြောင်း2025ခုနှစ်ဖေဖော်ဝါရီ23ရက်မှာပါမစ်သက်တမ်းကုန်မဲ့အလုပ်သမားတွေကို MOU စနစ်နဲ့တပေါင်းနဲ့နေထိုင်အလုပ်လုပ်ကင်ခွင့်တစ်ကြိမ်ကိုသက်တမ်း2နှစ်နဲ့2ကြိမ်4နှစ်အထိတိုးဝေဖို့နဲ့အလုပ်ရှင်ပြောင်းလဲတဲ့ကာလကိုအရင်ကတစ်လသတ်မှတ်ထားရကနေအခုအခါ2လအထိတိုးမြင့်ပေးတယ်လို့သိရပါတယ်။ဒါပေမဲ့ကော်မတီကတောင်းဆိုခဲ့တဲ့နေဆက်ဒေတာတွေမှာရာသီအလိုက်ပြောင်းရွှေ့လုပ်ကင်တဲ့အလုပ်သမားတွေရဲ့အလုပ်လုပ်ခွင့်ကာလနဲ့တခြားသောတောင်းဆိုချက်တွေမအောင်မြင်ခဲ့ကြအောင်အရင်တိုင်း3လတစ်ကြိမ်နဲ့ဝင်ရောက်လာတဲ့နေဆက်အဝင်အထွက်နေရာကနေသာဝင်ထွက်ပြီးသက်တမ်းထပ်တိုးနိုင်မှာဖြစ်ကြောင်း FED ကသတင်းထုတ်ပြန်ပါတယ်။အထောက်အထားသစ်မှတ်ပုံတင်ခြင်းအတွက်ကုန်ကျစရိတ်အသေးစိတ်နဲ့စတဲ့မှတ်ပုံတင်ခြင်းလုပ်ငန်းစဉ်တွေကိုထိုင်းပြည်ရဲ့နန်းတော်ကခွင့်ပြုချက်ရပြီးကြေညာထုတ်ပြန်မှသာသိရှိနိုင်မှာဖြစ်တယ်လို့ FED ကဆိုပါတယ်။လက်ရှိမှာထိုင်းရနာဝိုင်တွေအနေနဲ့တရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုရှောင်းသခင်ဝင်ရောက်စစ်ဆေးမှုတွေလှုပ်ဆောင်နေပြီးဖမ်းဆီးခံရတဲ့မြန်မာလူသားတွေလည်းရှိနေတယ်လို့သိရပါဗျ။ထိုင်းနိုင်ငံအတွင်းတရားမဝင်လှုပ်သားဖမ်းဆီးရေးရပ်ပေါင်း120စီမံချက်အဖြစ်စတင်ခဲ့တဲ့ဇွန်5ရက်ကနေစက်တမ19ရက်အထိ106ရက်အတွင်းမြန်မာ၊လာအို၊ဗီယက်နမ်၊ကမ္ဘောဒီးယားစတဲ့နိုင်ငံတွေကနေလာရောက်လုပ်ကင်ကြတဲ့တရားမဝင်ရွှေပြောင်းအလုပ်သမားစုစုပေါင်း25,0006,213ဦးဖမ်းဆီးရမိခဲ့တယ်လို့ထိုင်းအလုပ်သမားဝန်ကြီးဌာနကနေသိရပါဗျ။